ဟုတ်ကဲ့ကိုမင်းခိုင်လာပါဗျထိုင်ပါအောင်ဘာတွေများဖြစ်လို့လဲပြောပါအောင်မင်းညတွေကဖျားကျင်တယ်လို့ဖြစ်နေလို့ခေါင်းနဲ့တအားကြိုက်တယ်ဆရာအော်ဟုတ်လားကိုပူတာမင်းညမှစတာလားတိုင်းကြည့်သေးလား100ကျော်ရှိတယ်ဆရာအခုတော့နည်းနည်းပြန်ကျသွားပြီမဲ့တကူလုံးကြိုက်ခဲနေတာပဲအေးမိတာမျိုးလားနှာစေးတာရောရှိလားလေပင်ရောနာလားဗျနှာစေးတာတော့မရှိဘူးဒါပေမဲ့တနှွေးမြုံရင်လေပင်ကနည်းနည်းနာတယ်လို့ပဲဆရာဟုတ်ပြီစိတ်စေးအေးထားပါအဆုပ်ကိုနားချက်နဲ့နည်းနည်းဆန်းကြည့်မယ်နော်ကဲအသက်ကိုဝဝလေးတစ်ချက်လောက်ရှုပေးပါပင်ပန်းနှုံးလျစွာအဆုပ်ကတော့ရှင်းပါတယ်ဗျအသက်ရှူတဲ့မှန်ပါတယ်မျက်လုံးလေးနည်းနည်းအပေါ်ကြည့်ပေးပါဟုတ်ပြီမျက်စိတွေလည်းပူနေတယ်လို့ပဲဆရာကြည့်ရတာတမျိုးကြီးပဲပါဇက်လေးဟာပေးပါဦးလို့အတန်ထွက်ပေးပါလေချောင်းကနည်းနည်းหนีနေတယ်အာသီးတွေရောင်နေတယ်လေချောင်းကနည်းနည်းหนีနေတယ်အာသီးတွေရောင်နေတယ်မိုးရေထဲထွက်ထားတာဒါမှမဟုတ်အေးတာတွေအများကြီးစားထားတာရှိလားဟုတ်ဆရာမနေ့ကမိုးမိသွားတယ်ရုံးမှလည်းအကောင်အောက်တနေကုန်ပဲဟုတ်ပါပြီအခုကတော့ရာသီတုပ်ကွေးပုံစံပါပဲတိတ်မစိုးရိမ်ပါနဲ့ဆေးတောက်ရင်ချက်ချင်းတက်တာမလားဆရာအလုပ်တွေကရှိသေးလို့ပါတက်တာမှာပါဒါပေမဲ့ခန္ဓာကိုယ်ကအနားယူဖို့တောင်းဆိုနေပြီကိုမင်းရဲ့အလုပ်ထက်ကျန်းမာရေးကအဓိကမလားဆေးနှုတ်ရက်စာပေးမယ်နော်ကိုပူကြဈေးရဲ့ချောင်းစိုးပြောက်ဈေးရဲ့ပါမယ်ပြီးတော့ပိုးသက်ဈေးလေးတစ်မျိုးထည့်ပေးထားတယ်မှန်တောက်နော်ဟုတ်ကဲ့အစားအသောက်ကောဘာတွေရှောင်ရမလဲဆရာရေနွေးများများတောက်ပါအချိုရည်တွေနဲ့အေးတွေလုံးဝရှောင်ပါအစာလဲကြေလွယ်တာစားပါဆံပြုတ်နွေးနွေးလေးတောက်ပေးပါအနားယူဖို့ကအရေးကြီးဆုံးပဲဖုန်းတွေခဏချပြီးအေးရေးဝအိပ်ပါဟုတ်ကဲ့ဆရာအိမ်ပြန်ပြီးတဝါကြီးအိတ်လိုက်ပါတော့မယ်အဲ့ဒါအကောင်းဆုံးပဲ3ရက်နေလို့မသက်သာရင်ပြန်လာပြပါဦးဟုတ်ကဲ့ပါဆရာအခုလိုတေးသေးချာချာပြောပြပြီးလို့ကျေးဇူးပါရပါတယ်ဗျာစိတ်ကိုပေါ့ပေါ့ထားပါအမြန်ဆုံးတက်တာပါဒါဆိုကျွန်တော်သွားလိုက်ပါအောင်မယ်ဆရာဟုတ်ကဲ့ယူဆိုင်သွားပါကိုမင်းအမြန်တက်တာပါစေအားလုံးပဲကိုစိတ်နှဖျားကျမ်းမာလန်းဆန်းကြပါစေဗျာနောက်ဗီဒီယိုမှာပြန်တွေ့ကြမယ်